နမ်ခမ်းမြို့တိုက်ပွဲမှာတီအန်အယ်ဘက်က40ကုန်းထက်မနည်းတေဆုံးခဲ့တယ်လို့ထုတ်ပြန်ပါတယ်။ပလောင်ဒေသမန်တုံမှာလည်းစစ်တပ်နဲ့တီအန်အယ်ကြောင့်တိုက်ပွဲတွေဆက်ပြင်းထန်နေပါတယ်။တီအန်အယ်ဦးဆောင်တဲ့မြောက်ပိုင်းတပ်သုံးဘွဲ့နဲ့တိုက်ခိုက်တဲ့နမ်ခမ်းစခန်းတက်ကုန်းတိုက်ပွဲမှာတပ်ဘက်ကလည်းပြင်းထန်ခုခံကာကွယ်ပလုတီအန်အယ်ဘက်ကနေဆုံး50ထက်မနည်းသေဆုံးခဲ့တယ်လို့ထုတ်ပြန်ကြရသိရပါတယ်။ရှမ်းပြည်မြောက်ပိုင်းနမ်ခမ်းမှာတခုထဲနဲ့ကျန်တဲ့စစ်တပ်စခန်းတက်ကုန်းကိုတီအန်အယ်ဘက်ကရပ်ပေါင်း30ကျော်ကြာတိုက်ခိုက်ခဲ့တာဖြစ်ပါတယ်။တပ်ဘက်ကလည်းအကြာဆုံးများစွာရှိခဲ့တယ်လို့ထုတ်ပြန်ကြမှာပါဝင်ပါတယ်။နမ်ခမ်းမြို့ပေါ်ကိုတီအန်အယ်ဘက်ကနိုဝင်ဘာ9ရက်နေ့ခန့်ကထိန်းချုပ်ထားနိုင်ပြီလို့ကြေညာပေးမယ
Yavari. Nam can't I boom on Napa Pia Lapjakamurijo, Yatamia Pia Charega Tisomi, Dida cane in the Pia Sika Yavari. The Pamale Shemi Mobanga Plow Nida Mandoma, Tenetian and Lija type web in Hanabi, Mandomu Nidwakole, Tabaga, Lenaji, Lijonda Camurine, Tien and later the Shidan Yarego, Toses and Piacani Bari. Mandomu Winga. Kalaya Tonse Koletianalitica, Takani, Lutin Jama Nina Peluya, Sibagaro, Shemi Machine table, the abare.